โอ้ตัวนี้อ่ะวะပြီးခဲ့တဲ့ဩဂုတ်လ3ရက်နေ့ကကိုကန့်တဲ့ MNDA ထိန်းချုပ်လိုက်တဲ့လာရှုမြို့ကိုစစ်ကောင်စီလက်ထက်ကမကြာခဏဘုံကျဲနေတာကြောင့်ရဲသားထိခိုက်ဒေဆုံးမှုတွေမြင့်တက်လာပြီးယာနဲ့ချီတဲ့မြို့ကန်တွေကလည်းလာရှုမြို့ကနေပြန်လည်စွန့်ခွာသွားကြပြီလို့သိရပါဗျ။ပြီးခဲ့တဲ့ဩဂုတ်လကုန်ကနေစက်တင်ဘာလ30ရက်နေ့အထိလာရှုမြို့ကိုစစ်ကောင်စီကအနည်းဆုံး10ကြိမ်ဘုံကျဲခဲ့တာကြောင့်ပြည်သူ3ဒေဆုံးပြီးတော့48ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းလာရှုလူမှုကွန်ရက်အဖွဲ့တွေနဲ့ကိုကန့်တက်ကထုတ်ပြန်ထားပါဗျ။ရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခတီရှိရာရှမ်းပြည်မြောက်ပိုင်းရဲ့မြို့တော်လာရှုကိုဩဂုတ်လဆန်းမိုင်းမှာကိုကန့်တက် MNDA နဲ့ပူးပေါင်းတက်တီကသိမ်းပိုက်နိုင်ခဲ့တာပါမြို့သိမ်းတိုက်ပွဲတွေစတင်ခဲ့တဲ့ဇူလိုင်လဆန်းကလေးကထောင်ပေါင်းချီတဲ့မြို့ကန်တွေဟာလာရှုမြို့ကန်တွေလုံးရင်းနဲ့ထွက်ခွာသွားခဲ့ကြတာပါဩဂုတ်လ3ရက်နေ့မှာလာရှုမြို့တစ်ခုလုံးနဲ့ရမခကိုကိုကန့်တက်ကပြီးသက်သိမ်းပိုက်နိုင်ခဲ့ပြီးတဲ့နောက်မြို့ကန်တချို့ပြန်လည်ဝင်ရောက်နေထိုင်ကြပြီးကိုကန့်တက်ရဲ့အုပ်ချုပ်ရေးကျန်းမာရေးယန္တရာတွေလည်းပတ်နေရလဲဖြစ်ပါတယ်ဒါမဲ့စစ်ကောင်စီကနေ့စဉ်ရက်ဆက်စုသလိုဘုံကျဲလာတာကြောင့်မြို့ကန်တွေကလာရှုံမြို့ကိုပြန်လည်စွန့်ခွာရပါတယ်။စက်တင်ဘာလ30ရက်နေ့ထိမြို့ကနေထွက်ခွာကြတဲ့ပြည်သူရာခိုင်နှီးပါရှိတယ်လို့လည်းမြို့ကန်တူကပြောပြပါတယ်။လာရှုံမှာဘလို့ခြေနေတွေနဲ့ရင်ဆိုင်နေရတယ်လဲဆိုတာကိုသူပြောပြတာကပြန်ထွက်ကြတာလေများတယ်ကြံခဲ့တာလေများသေးတယ်ပေါ့နော်မထွက်ကြတဲ့လူတွေကြတော့လေတခြားဘာပေါ့အစ်ရှောင်းပေါ်လို့ရှိရင်လေစိတ်တီလူတွေပေါ့နော်စိတ်မရှိတော့လို့မထွက်နိုင်တာတွေလည်းရှိတယ်တခြားမျိုးမှာတော့နေဖို့နေစရာမရှိတဲ့လူတွေပေါ့နော်စိတ်ပြက်ပြီးပြန်လာတဲ့လူတွေလည်းကြံခဲ့တယ်ပေါ့အဲ့တော့သူတို့ကတော့မထွက်နိုင်တဲ့အတွက်အဆုံးထိပေါ့နေလို့ရတဲ့ရတော့နေနေအောင်မေပေါ့နော်ဒီဘက်ထိရင်ဟိုဘက်မှာပြောင်းနေမယ်အဲ့လိုမျိုးစီစဉ်ထားတဲ့လူတွေလည်းများတယ်ပေါ့ရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်ကမြို့တွေကိုစစ်ကောင်စီလက်ထက်ကနေသိမ်းနိုင်ခဲ့တဲ့ကိုကန့်တဲ့ MNDA တန်းတက် DNL နဲ့အာရခတက်တော် AA တို့ကိုအာဏာသိမ်းစစ်ကောင်စီကအကြမ်းဖက်အဖွဲ့တွေဖြင့်ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့မှာကြီးညာခဲ့ပါတယ်။နောက်တစ်ရက်အကြာစက်တင်ဘာလ3ရက်နေ့ကတောင်ကြီးခီးစင်မှာလဲတော်လင်းတက်တွေထိန်းချုပ်ထားတဲ့မြို့ရွာတွေကိုတံဖြန်တိုးဆစ်စင်မယ်လို့စစ်ကောင်ဆောင်မင်းအောင်လိုင်ကကြုံဝန်ခဲ့ပါတယ်။ဒါရှုကိုလက်လွတ်ဆုံးရှုံးရပြီးတလားတီတီမှာထုတ်ပြောခဲ့တာဖြစ်ပြီးအဲဒီနောက်မှာတော့လေကြောင်းတိုက်ခိုက်မှုတွေကိုဒရက်ဆက်လုလာလဲဖြစ်ပါတယ်။လာရှုံမြို့ရဲ့ရှေ့တောင်ဘက်မိုင်40ကျော်ကွာကမိုင်းရင်မြို့မှာလဲစစ်ကောင်စီတပ်ကအင်အားစုဖွဲ့နေပါတယ်။လာရှုံမြို့ကိုပြန်လည်ရရှိရေးပြင်ဆင်နေတဲ့စစ်ကောင်စီတပ်နဲ့ကိုကန့်တပ်တို့ကြားစစ်ရေးတင်းမာနေပြီးတော့မိုင်းရင်ကနေဒေသခံတွေတင်းရှောင်နေကြရတယ်လို့လည်းသိရပါတယ်။မြို့သားညီညွတ်ရေးဆိုရအန်ယူဂျီနဲ့စစ်ရေးနိုင်ငံရေးအပူပေါင်းမှာမဟုတ်သလိုတောင်ကြီးနဲ့မန္တလေးလိုမြို့ကြီးတွေကိုလည်းတသိမ်းမှာမဟုတ်ဘူးလို့ကိုကန့်တပ် MNDA ကသူတို့ရဲ့သဘောထားယက်တီချက်ကိုထုတ်ပြန်ထားခဲ့ပေမဲ့စစ်ကောင်စီဘက်ကတော့ကိုကန့်တပ်တင်းပိုက်ထားတဲ့လာရှုံမြို့ကိုလေကြောင်းကနေဇက်တိုက်ပုံကျပြီးသူတို့ရဲ့သဘောထားကိုတုံ့ပြန်လာခဲ့တာပါစစ်ကောင်စီရဲ့လေကြောင်းတန်းကြောင့်ပြည်သူတွေရဲ့လူနေအိမ်တွေထိခိုက်ပျက်စီးမှုကစည်ရေးပြတ်မှတ်တွေပျက်စီးမှုတွေပိုပြီးများနေတယ်လို့လည်းဒေသခံတွေကပြောကြပါတယ်ဒီဆုံးတာဆိုလို့၃ယောက်ရှိမယ်ရက်ွက်တိကတ်နှစ်ယောက်ရှိမယ်ကျွန်တော်တို့ရက်ွက်တိကတ်တစ်ယောက်ရှိမယ်ကျွန်တော်ထိခိုက်တယ်ရတာကတော့အနည်းချင်းပါပဲသူကအဓိကကဒီကျွန်တော်တို့ကြားရတဲ့လောက်ကတော့နောင်မွန်ဘက်ကတော့တရားရတဲ့လူများတယ်လို့ပြောတယ်ဗျ။အဲ့ဒါအားလားလာရှုံမျိုးနဲ့ဒီပေါ်နောင်မွန်လေစစ်ကောင်စီအနေနဲ့ခုနှစ်လက်ကျန်လာတွေအတွင်းမှာတော့လာရှုံကိုမြေပြင်ထိုးစစ်ဆင်ဖို့မဖြစ်နိုင်သေးတာကြောင့်လေကြောင်းကိုပဲအားပြုတိုက်ခိုက်နိုင်တယ်လို့လည်းစစ်ရေးလေလံသူတွေကပြောပြပါဗျ။ကိုကန့်တဲ့စစ်ကောင်စီတိုက်ပွဲတွေဖြစ်ခဲ့တဲ့ပြီးခဲ့တဲ့ဩဂုတ်လမှာလာရှုံကိုစွန့်ခွာခဲ့ရတဲ့ပြည်သူတို့ကတော့သူအနေနဲ့နေရပြန်ဖို့ပြင်ဆင်ထားခဲ့ပေမဲ့စစ်ကောင်စီရဲ့ဘုံတံတွေကြောင့်မဖြစ်နိုင်တော့ဘူးလို့လည်းအခုလိုဖွင့်ဟထားပါတယ်ခင်ဗျာ။ဟုတ်တယ်ကျွန်တော်ပြမဒီလောက်ကိုတော့ပြန်လို့ဒီဒီလိုရက်ဖက်ကြီးဖြစ်လာတော့ကျွန်တော်မပြန်တော့ဘူးကျွန်တော်အတီးဒီလမ်းဆက်တယ်သူတို့ကမပြန်ထွက်လာတော့မလို့ဆိုတော့ဟုတ်တယ်မပြန်ပြတော့ကျွန်တော်တို့ဒီမှာတော့ကိုဒီတော့လည်းမဟုတ်လောက်ကန်ရလည်းမရှိကျွန်တော်တို့ဒီရက်ဒီကမပြန်လို့တော့